နည်းနဲ့မှစပွဲဖြစ်လို့စပွဲဖြစ်လို့ဆိုတာစကားစားကပေါ့နော်စကားစားဆခဲ့လို့စပွဲဖြစ်လို့ထွက်ပြေးသွားကြတဲ့ရိုဟင်ဂျာမွတ်စလင်အဖွဲ့တွေကိုဥမာလှေတွေနဲ့ထွက်ပြေးသွားကြတယ်အဲ့တော့နောက်ကနေပြီးတော့စကားစားရေတက်ကနေလိုက်ပစ်တာလိုက်ပြီးတော့အဖိုးကြီးတယောက်ဆိုမိတော့နှုတ်ပိပါခံလိုက်ရတယ်ဒဏ်ရသွားအဖိုးကြီးတယောက်ဆိုရင်အချော့ပါခံလိုက်ရတယ်မင်္ဂလာပါဆရာမင်္ဂလာပါညီလေးဟုတ်ကဲ့ဒီနေ့သတင်းကောင်းတွေလည်းကြားရတယ်ပေါ့နော်ဇူလိုင်လ16ရက်နေ့မနက်9နာရီလောက်မှာဒါနေပြီးတော့အီလာလီတက်သေးကိုရှော့တိုက်လုံးနဲ့ပြစ်ခတ်တိုက်ခိုက်ခံရတဲ့ဆိုပြီးတော့အဲကျွန်တော်သတင်းတွေကြားရတယ်ပေါ့နော်အဲနေပြီးတော့အီလာလီတက်ဆိုတာကပြောရမယ်ဆိုတော့ main online နဲ့အနည်းဆုံးမှရှိတယ်နေပြီးတော့စေယုံနဲ့အနည်းဆုံးမှရှိတဲ့နေရာပေါ့နော်အဲတော့ဒါနေပြီးတော့အီလာလီတက်ကိုတိုက်ခိုက်ခံရတဲ့ဆိုတော့ဒါအတွင်းကကျွန်တော်လည်းအတွင်းထဲကသတင်းတွေကိုဆက်လက်စုံလမ်းထားဆဲပေါ့နော်အဲနဲ့ပတ်သက်ပြီးတော့ဆရာများပြောစရာများရှိရုံမလားပေါ့နေပြီးတော့ဒီလိုလေးလေးနေပြီးတော့ပေါ့နော်နေပြီးတော့လေးစိတ်ကိုတိုက်ခိုက်ခံရတာဆိုရင်ဒါအကြိမ်၄-၅ကြိမ်လောက်ရှိပြီပေါ့ဒီနေပြီးတော့လေးတက်ကလည်းအခုလက်ရှိပါတော့ကိုတို့ဒီတညာလုံးပေါ့နော်ညာပတ်တွေပါဒီကြောင်းတိုက်ခိုက်နေတဲ့လေးစိတ်ဖြစ်တဲ့အတွက်ကြောင့်ဒါအခုကိုလိုပြစ်ခတ်တိုက်ခိုက်ရခံရတာတော့တကယ်ဝမ်းသာစရာတည်ရင်ပေါ့နော်အာဟုတ်ကဲ့ဆရာအဲနောက်တစ်ခုကကျတော့ဘယ်လိုလဲဆိုတော့နေပြီးတော့အေးလာလေးတက်ပေါ့နော်ตัวเอลาลีตัดมาหน้ามาบ่เนาะอันหน้ามาบ่ไตควဲดิเสร็จဖြစ်နေเลยလို့ကျွန်တော်သိရတယ်ဗောเนาะအဲ့တော့ဒီလိုမျိုးလေတက်တစ်ခုဗောเนาะမင်းအွန်လိုင်းတို့သူတို့ပြောကြတယ်ဗျာအရင်တော့ငါဒါစီးပွားရေးလုပ်ငန်းချင်းဥသိမ်းဝေတို့ဘာပြောကြတယ်အဲသူတို့ပြောကြတယ်ဗောเนาะနေပြီးတော့လာမတိုက်ရပြီဆိုတဲ့ဥစ္စာကအဲကျွန်တော်เอลาลีตัดဆိုတာခဏခဏတိုက်ခံရတယ်အဲ့တော့တိုက်ခိုက်ခဲ့တဲ့အချိန်ယူကြည့်လိုက်မှာဆိုရင်ဒါပြီးခဲ့တဲ့ဧပြီလမှာဆိုလို့ရှိရင်ဒါတော်လိုင်းအရာစုကနေကမ်ဘီကာစီ73စီးနဲ့တိုက်တယ်အခုဒီချိန်ရှော့တိုက်တုံးနဲ့ပစ်တယ်အဲ့တော့ကျွန်တော်ပြန်ကြည့်ရမယ်ဆိုရင်ကျွန်တော်အနှစ်ခုရှိမယ်ပေါ့နော်အဲ drone နဲ့တိုက်လို့ရတာရှိမယ်ဒီ short drone နဲ့ပြစ်လို့ရတာရှိမယ်အဲ့ဒီမှာကျွန်တော်တို့ဟိုပို့ပြီးတော့ဟိုကဖြစ်စီခြင်းနဲ့အကြောင်းအရာလေးပေါ့နော်အဲ့ဒါဘာလဲဆိုတော့အခုလို့ short drone နဲ့ပြစ်တာကိုပို့ပြီးတော့ဒါပို့ကောင်းတယ်ဆိုတဲ့ဥစ္စာလေးအကြံပြုခြင်းနဲ့ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်က short drone ဆိုတာကတယ်လာလို့ရတယ်တယ်လာလို့ရှင်ပြီးရင်ဒါအီလာလီတက်ကိုချိန်ပြီးပြစ်လိုက်မယ်ပြစ်ပြီးပြီဆိုတာနဲ့ကျွန်တော်လက်ပလာနဲ့ပြန်သွားလို့ရတဲ့အနေအထားရှိရဲ့နောက်တစ်ခုကထီအောင်မှုပြင်ရတယ်ပုံများတယ်ပေါ့နော်အဲထီအောင်မှုအသေးစိတ်ကိုတော့ကျွန်တော်တက်တွင်းနဲ့ကမေးထားတယ်အဲရလို့ရှိရင်တော့ကျွန်တော် update ပြန်ပြောမယ်ပေါ့နော်အဲ့တော့ထီအောင်မှုကဘယ်လောက်ထိပြင်လဲဆိုတော့ तू ကကြတော့မကောင်းသူထိကောင်းသူထိပေါ့နော်ဒါပေမဲ့စကားစရဲ့ဒါ data အဝင်းဝိုင်းနဲ့ကိုပြစ်တာပြစ်တဲ့အတွက်တနေရာမဟုတ်တနေရာကိုတော့ထိနိုင်တယ်ပေါ့နော်အရင်တစ်ခါဒါကမ်ဘီကာစီနဲ့ပြစ်တော့ဆိုရင်ကျွန်တော်အတွင်းကစုံစမ်းရတယ်လို့ဆိုရင်အဲ तू ကအိမ်အောင်တဲ့ line ကြီးဘက်ကိုကြတယ်လို့သိရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့တွက်ကတော့ဒါစကားစဘက်ကဘသူကိုထိဒါကောင်းတယ်ပေါ့နော်မနက်မနေ့ဟုတ်တယ်အခုနေပြီးတော့မှလည်းကိုတို့ဟိုတက်ဆွဲထားတဲ့လေးနေပေါ့ဟိုရင်တော့ကိုတို့နေပြီးတော့မှရှိတာတော့အဲ MI 70လေးရှိတယ်ဒါမှမဟုတ်ဟို ADS 72 Focus 70ပေါ့အဲနောက်တစ်ခုက MI 35တို့ပါလို့ထားတယ်ပေါ့အခုတိုက်ပွဲတွေဖြစ်တဲ့ခါကျတော့အခုလက်ရှိကတော့ကိုတို့ဒီအနာတိုက်မှုဖြစ်စဉ်နောက်ပိုင်းမှနေပြီးတော့မှထားတာတော့ရဝမ်းတာတိတက်ဆွဲပြီးထားတယ်အဲ့ဒီမှာပဲအခုဒီတော်လည်းရေးကာလပေါ့ဟိုတတိယပဲဒီလအတွင်းထဲမှာပဲကိုတို့ညဘက်တိုက်ခိုက်လို့ရဝန်းတာတိ over run ဖြစ်ပြီးတော့ဟိုရဝန်းတာတိတစည်းဆုံးချုံမှုဖြစ်တယ်ပေါ့နော်အဲ့ဒီမှာမှဘာဟိုနောက်ဆုံးပေါ်ပေါ့နော်စူတာတိဗတ်ဆောင်သုံးလေးရင်ထိခိုက်မှုရှိမယ်ဆိုရင်တော့ပို့ပြီးတော့ဝမ်းသာစရာကောင်းတဲ့တည်ရင်ပေါ့ဟုတ်တယ်ဆရာအဲနောက်တစ်ခုကကြတော့ကျွန်တော်တို့ပို့ပြီးတော့ပြောလို့ရတဲ့အကြောင်းအရာတစ်ခုကြီးอ่ะအဲ့ဒါဘာလဲဆိုတော့ဆရာရှိကပြောတယ်ဒါဆရာနဲ့ကျွန်တော်လည်းအခုမတိုင်ခင်ဒါဆွေးနွေးခဲ့တဲ့အကြောင်းအရာတွေမှာဆိုပါပါလဲဆိုတော့ဒီအီလာလီတက်ပေါ့နော်အီလာလီတက်ကနေပြီးတော့ညအချိန်ပိုင်းနေပို့ပြီးတော့တော်လိုင်းအင်အားစုတွေဘက်ကိုတိုက်ခိုက်တာတွေပြုလုပ်နေရလို့သိရတယ်ဒါနံပါတ်1ချက်နံပါတ်2ချက်ကဘာလဲဆိုတော့ तू ကဒီအီလာလီတက်ပေါ့နော်အီလာလီတက်ကကျွန်တော်တက်ကနေမထွက်ခင်အချိန်မှာကျွန်တော်သိရတဲ့လောက်ကအဲ့တော့ဒီတရုတ်ကပညာရှင်တွေနဲ့အဓိကတော့ဓာတုဘုံလိုဘာလိုအဓိကတုံးပြီးတော့ကျဲတာပေါ့နော်ကျဲတာတွေလုပ်နေအဲ့ဒါနံပါတ်1ချက်အဲ့တော့စကားစအနေနဲ့တော်လိုင်းရေးအဖွဲ့တွေနဲ့ပြည်သူတွေပေါ့အခုလိုဘုံကျဲတိုက်ခိုက်နေတဲ့အဖွဲ့တွေကိုကိုကအရင်ဥအောင်တိုက်ခိုက်လိုက်တဲ့အတွက်စကားစတက်ထက်မှာဗာပြစ်နိုင်လဲဆိုတော့ကျွန်တော်တို့တက်ထက်မှာနေခဲ့တဲ့အတွေ့အကြုံရဆိုရင်စကားစကပြစ်ခတ်တိုက်ခိုက်မှုတစ်ခုခုဖြစ်ပြီးဆိုတာနဲ့လင်းရင်တွေရဟန်းရင်တွေကိုလုံကြုံနဲ့သူတို့ရဲ့ဟန်ငါတွေကိုချက်ချင်းထည့်ပါတယ်အဲ့ဒီနေ့မှာသူတို့ရဲ့တိုက်ခိုက်ဖို့အတွက်ကအဂျင်စီပြက်ကောင်းပြက်နိုင်နေပေါ့နော်ဒါမှမဟုတ်လည်းတခြားလေတက်ကလာတိုက်တာရှိမှာဒါပေမဲ့အဲ့ဒီလေတက်ကတော့ကြောက်ရွံ့ထိတ်လန့်မှုတွေနဲ့သူတို့ရဲ့လင်းရင်ရဟင်တွေကိုတိမ့်ဆက်တဲ့အခြေအနေတွေဖြစ်သွားပြီ။နောက်တစ်ခုကကြတော့ဒီကျွန်တော်ရှင်းမှာပြောလို့ပေါ့နော်။ drone ဒီ drone နေနဲ့ drone ဘုံချတယ်ဆိုတာတက်
ช่อไหนตรงเนี่ยที่ปิดตาปูวิที่ยาวแต่ว่าบ้าอย่างเดียวเลยว่าลิงหางอะไรก็ที่ที่ชูจันทร์รู้ที่ไม่ดีละมันนี่แกเรื่องลิงหางอะไรส่วนหางอะไรไม่มาดูบ้าเลยอะไรส่วนตัวที่ตอนนี้ตัวเราถูกเลยแต่งงานอะไรก็เนาะพี่เห็นที่ลิงหางอะไรมูริอาซ่าตัวที่ชาใครมาเล่าท่าเลยอุ้มมาผงสุดส่วนจันทร์ดูว่าจะรอจันทร์รู้ที่ลูเตียวตัวเนาะลูเตียวก็เลยไม่หนีท่าดูเราถูกเลยอ่ะเดี๋ยวมาส่วนหัวกูเล่ามาเอาอยู่เออกูเล่ามาไปยังเสียในเนี่ยเดี๋ยวมาส่วนตัวกูเล่ามาเอาอยู่เออไอ้เราที่ถูกเนี่ยหนีท่าเลยกูจันทร์รู้ว่าดรอปงเนี่ยชาติแต่กูรู้ชอบได้รู้เนี่ยพี่ตาปูวิธียังไงเนี่ยสุราลีจันทร์อาจารย์พิจิตรเนี่ยตอนนี้ดูไปจันทร์เชียร์เพื่อนรู้ถ้ารู้บ้างเนี่ยตัวนี้เนี่ยตอนนี้พอดีกูไต่ขึ้นนี่เนี่ยลีเตอร์กูกูรู้มีกูว่าอุ้งสองไต่ไล่แต่ตัวถ้าตอนนี้ถ้าพอดีกูที่ยังเนี่ยเยอะจ้าสิหนีท่าวันนั้นจ้าก็มาเลยนี่เลยแต่เราจะแก้หูมิงลาเทรนี่บ่เออไอ้นี่มามาคู่ถ้าพี่รอมิงลาบ่เนาะพี่ดูดีพี่ว่าแม่เทรนี่อะไรคุณว่าจะใครมาไลซี่นี่เลยสั่นเลยไลซี่นี่เลยสิบหัวบ่เนาะสิบพี่ลีบ่แต่การที่ทวีปเนี่ยก็รู้มิงลาดิสนายเงี้ยแบบกูทวีปละมิงลาดิสหูกันสิสองแต่การในวิวมิงลาดิสนายเงี้ยเนี่ยเว้ยมาขนาดบ่เนาะแต่ยังคุณที่นัทเอานัทสั่นเลยคุณเนี่ยด้วยเนี่ยมาส่วนสิแต่ก็ทวีปเนี่ยน้องเนี่ยแต่อามยาละบ่เนาะดูว่านายเงี้ยตะกาวถั่วปีเด้กูรู้ไทยกูปีเด้ตะยุกกูปีเด้อินเดียกูปีเด้อะคูบังกลาเทศกูปีเด้บ่เนาะไอ้ไอ้นี่มามาดีถั่วปีดาบ่เนาะดีสิดแต่สักกะสะสิดแต่นี่เนี่ยถั่วปีดาเยนอกพี่แล้ว13บันเยเอนอกตะคูก็กูรู้เล่นแน่ชะพี่แล้วโหอัญญันขันนาเยส่วนกูสิทธิอินอาปิ้งตี้หมู่อะมาซงลูกเปียวมาบ่สิทธิอินอาอะมาซงปิ้งตี้เดอะเปียงกูกูรู้ดีเมนออนไลน์สิดแต่กะเสล่นแน่อินอาเรบ่ซงชุ้มหมู่อะมาซงလို့ပြောရမှာပဲအရင်ကိုရိုဒီ2024အစောပိုင်းကာလတွေကိုညီလေးပြန်ကြည့်လိုက်လို့ရှိရင်အိန္ဒိယနိုင်ငံမီဇိုရမ်ပြည်မှာပြေးသွားတဲ့ကောင်လေး Y8 နဲ့သွားကြိုးတယ်ကြိုးပေမဲ့ Y8 ကခုနကခါ3ပိုင်းကြိုးပြီးတော့ဆုံးချုံမှုတွေဖြစ်တယ်အခုဒီလအတွင်းထဲမှာပဲခုနကကိုရိုဒီရှမ်းမြောက်ဖွဲ့တွေရဲ့ပူပေါင်းဆက်စပ်ရေးကြောင့်เนาะလေချောင်းရံတက်တယ်လင်းပြဲအမြောက်တွေပါတိမ့်နိုင်တယ်ပေါ့ပြန်ကြည့်လိုက်မယ်ဆိုရင်ဟိုမင်းအောင်လိုက်စစ်တပ်အနေနဲ့เออสิทธิ์อินอาปยงติหมู่อะมาซงเนี่ยสิทธิ์เนี่ยอินอาปยงติหมู่อะมาซงปอนเนาะเอออะห่าเอามาเปลี่ยนជីไล่มั้ยဆိုရင်အခုမင်းအောင်လိုက်အာနာသိမ့်မှုဖြစ်စင်နောက်ပိုင်းမှာဆိုရင်ဒီလင်းဟိုပေါ့เนาะကိုတို့လေတက်ကလင်းဟိုပေါ့ပျက်စီးဆုံးချုံမှုစင်းအောင်ကြည့်မယ်ဆိုရင်အစီး20ရဲ့အထက်မှာရှိတယ်ပေါ့ဟာတကယ်ဟိုအခုလက်ရှိမှာတော်လိုင်းရေးကိုတို့တော်လိုင်းရေးရဲဘော်တွေရဲ့စစ်ရေးဖီအဟောင်းစစ်တက်ကအကြီးကျယ်ခံရခံစားနေရပြီเนาะဟုတ်တယ်ဆရာအဲ့ဒီမှာဆရာပြောတဲ့ဒါဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ထွက်ပြေးတဲ့ကိစ္စပေါ့နော်အဲ့ဒါပတ်သက်ပြီးကျွန်တော်ဆင်အမှတ်အချက်လက်လေးစုထားရှိသေးတယ်သူကဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ကိုထွက်ပြေးဖို့အတွက်ပေါ့နော်အဲ့ဒီမှာဆိုရင်သူတို့နေကြမှာဒါမြစ်ကလေးရှိရဲ့နတ်မြစ်ပေါ့နော်နတ်မြစ်မှာဆိုရင်ကျွန်တော်ရုတ်တံအရာဆိုရင်ဆက်လီလေးနှစ်စီးတစ်စီးက14တစ်စီးကကျွန်တော်ရူးရူးလေးလေးဖြစ်မယ်နောက်ဆက်လီမှာကျတော့တွဲတဲ့ထားတဲ့အရာလေးလည်းတွေ့ရပေါ့နော်အဲ့ဒီနှစ်စီးမှာဆိုလို့ရှိရင်ဒါ60ကျော်ပါတယ်လို့သိရတယ်ပေါ့နော်အဲ့တော့အကူမှပြေးတာမဟုတ်ဘူးစရင်နေရဆိုရင်အကူနှစ်ထဲမှာ2024ဖေဖော်ဝါရီလထဲမှာဟုတ်တယ်ဒါစကစလက်အောက်ခံဆိုတာကစစ်သားနေမဟုတ်ဘူးသူနေသားဆောင်ရဲတွေလည်းပါတယ်အဲ့ဒါဘယ်လောက်လဲဆိုတော့330ဦးနောက်တစ်ခုကဒါဧပြီလထဲမှာဆိုရင်288ဦးစစ်သားတွေရောနေသားဆောင်ရဲတွေရောပေါ့နော်288ဦးရှိရနောက်ဇွန်လထဲမှာဆိုတော့134ဦးဒါပြေးတဲ့စရင်ပဲရှိသေးတယ်ပြေးတဲ့စရင်မပါသေးဘူးတည်တဲ့စရင်မပါသေးဘူးတည်တဲ့စရင်မပါသေးဘူးစရင်တို့ခုနကပြောသလိုဟိုစစ်ဟိုဖန်းခံရတဲ့စစ်တုံးပန်းစရင်တို့နောက်ပြီးတော့လက်နဲ့ချအလင်းဝင်တဲ့စရင်ဆိုရင်ဒါစစ်တကတော်တော်ဟိုစစ်တေရာကုံတလောက်နိနိဖြစ်နေပြီပေါ့ဟုတ်တယ်ဟုတ်တယ်ဆရာအဲနောက်တစ်ခုကကြတော့အဲ့ဒါနဲ့တစ်ဆက်ထဲမှာပေါ့နော်အခုဆိုရင်အရင်တော့ကအဝင်ခံတယ်အရင်တော့ကဆိုလို့ရှိရင်ဒီစကသူတို့ဒီစနဲ့ဒါဘင်္ဂလားဒေ့ရှ်အစိုးရနဲ့သူတို့ဒီစစ်တုံးမန်းနဲ့ဒီဘက်ကဘင်္ဂလားဒေ့ရှ်နိုင်ငံသားတွေနဲ့လဲလှယ်တာရှိတယ်ဟုတ်တယ်လဲလှယ်တာရှိရဆိုတော့အရင်တော့ကသူတို့ဖမ်းထားတာတွေကရခိုင်ပြည်နယ်တွင်းမှာအများကြီးဟုတ်အဲနောက်တစ်ခါကျတော့ဒါကသူတို့အတွက်ကဒါအကြီးကျယ်ဆုံးဝစ်လှယ်လိုက်တာပေါ့နော်နောက်ဆုံးကဒါသူတို့အတွက်ဆုံးရှုံးမှုအကြီးမားကြီးဖြစ်သွားတာဘာကြောင့်ပြောနိုင်တာလဲဆိုတော့ကျွန်တော်အဲလက်ရှိဒါရေတက်ကနေပြီးတော့စီရင်ဝင်လာတဲ့သူတွေရဲ့ပြောကြားချက်အရာတွေဆိုရင်သူတို့ကအာဏာမသိငယ်အချိန်ကတည်းကအဲ့လိုမျိုးပေါ့နော်ဒီစစ်ပွဲဖြစ်လို့ရခိုင်ပြည်နယ်မှာစစ်ပွဲဖြစ်လို့ဆိုတာစကားစကားပေါ့နော်စကားစားဆခဲ့လို့စပွဲဖြစ်လို့ထွက်ပြေးသွားကြတဲ့ရိုဟင်ဂျာမွတ်စလင်အဖွဲ့တွေကိုဥမာလှေတွေနဲ့ထွက်ပြေးသွားကြတယ်အဲ့တော့နောက်ကနေပြီးတော့စကားစားရေတက်ကနေလိုက်ပစ်တာလိုက်ပစ်တော့အဖိုးကြီးတယောက်ဆိုမိတော့နှုတ်ပိပါခံလိုက်ရတယ်ဒဏ်ရသွားအဖိုးကြီးတယောက်ဆိုရင်အချော့ပါခံလိုက်ရတယ်ဒါတကယ်အဖြစ်ပြက်တယ်အဲ့တော့သူတို့အခုဝစ်လည်နေပြီ
ဝဲလဲနေပြီဆိုတော့အခု90နတ်မြစ်ထဲမှာတဝဲလဲလဲဖြစ်နေတာပဲချိန်ဒါသူတို့ရဲ့ညီကုန်းချုပ်လဲဆိုတာကျွန်တော်စောင့်ကြည့်ရမယ်ဒီဘက်ကလည်းလက်မခံဘူးဒီဘက်ကဒါရခိုင်ဘက်မှာဆိုရင်လည်းအေးတက်တော်ကဒါကမ်းခြေမှာအကုန်လုံးအသစ်နေသားနဲ့စောင့်နေတဲ့အနေအထားကြီးရဲ့အဲ့တော့ပြောမယ်ဆိုရင်စကားစကားဘယ်နေရာရောက်ရောက်အကုန်လုံးထွက်ပေါက်ပိတ်နေပြီဟုတ်တယ်အဲ့လိုမျိုးပေါ့နော်ကရင်မှာဆိုလဲထုံနေတူပဲသူတို့အနေနဲ့ဒီနေရာမှာတစ်ခိုင်မှာတက်ဆွဲထားရဆိုပေမဲ့လည်းသူတို့စကန်အမြင်ထွက်လိုက်တာနဲ့သူတို့အတွက်ကဒါခြေတန်းစကန်ပဲအခုလက်ရှိဆိုလို့ရင်ဒါစကားစအတွက်ဆိုလို့ရင်ပြန်ပြီးရှုံပြီးပြောရမယ်ဆိုရင်ဒါစကားစရဲ့ဒါစေယုံကျုပ်ဖြစ်တဲ့နေပြည်တော်နဲ့အနီးဆုံးအီလာလီတက်တီကိုတိုက်ခိုက်ခံနေရပြီပေါ့နော်အဲဒါနဲ့အတူပဲကျွန်တော်တို့လက်ရှိတိုက်ပွဲတွေဆိုလို့ရင်လည်းအီလာလီတက်အနီးနားမှာတိုက်ပွဲတွေပါဆက်ဖြစ်နေတယ်လို့သိရတယ်ပေါ့နော်အဲဆိုတော့စကားစအတွက်ကကြတော့အခုလက်ရှိကထွက်ပြေးမလားဒါလက်နက်ချအညံ့ခံမလားဒါတွေပဲရှိရောပေါ့နော်စစ်ကောင်စီအောက်ခံတပ်သားတွေအနေနဲ့ပေါ့နော်အဲ့တော့ကျွန်တော်တို့ကဒါလာပါလာပါဖိတ်ခေါ်တော့ဘူးနေမလားတိတ်မလားဒါပဲရွေးခိုင်းရမယ့်အနေထားရှိရောပေါ့နော်ဆရာမှန်ပါတယ်